မထင်မှတ်ထားတဲ့အမျိုးသမီးတစ်ယောက်နဲ့လက်ထပ်သွားပြီးဖြစ်တဲ့ Anonymous ပရိသတ်များအားလုံးပဲမင်္ဂလာပါပရိသတ်ကြီးအောင်သွားတော့လာမင်းကြီးလို့ Chis No နဲ့ခေါ်ဆိုကြရတဲ့ Anonymous ကတော့ပရိသတ်တွေမထင်မှတ်ထားတဲ့အချိန်မှာအကြီးမားဆုံး Surprise ကြီးတစ်ခုကိုတိုက်ချသွားခဲ့ပြီးဖြစ်ပါတယ်အဲ့ဒါကတော့လူအများကိုအတိမပေးပဲချစ်သူကောင်းမလေးနဲ့မင်္ဂလာပွဲကိုတိတ်တဆိတ်ကျင်းပခဲ့တာပါပြီးခဲ့တဲ့ရက်ပိုင်းအတွင်းကဖြူဖြူထွင်းတဲ့ချစ်သူတွေဖြစ်နေကြပြီလို့သတင်းတွေတောက်လျှောက်ထွက်နေကြရလဲဖြစ်ပါတယ်ဒီနေ့မှာတော့အများသိကျင်နေကြတဲ့ချစ်သူကောင်းမလေးကိုမင်္ဂလာပွဲကျင်းပနေတဲ့ပုံရိပ်တွေချပြရင်အတိပေးလိုက်ပြီဖြစ်ပါတယ်ရုတ်တရက်လက်ထလိုက်တဲ့မျိုးသမီးကအများထင်သာသလိုဖြူဖြူထွင်းမဟုတ်ပဲဘကိုတိုင်းဖြူမြို့နယ်မှာနေထိုင်တဲ့တာမန်မျိုးသမီးလေးတစ်ယောက်ဖြစ်ပါတယ်Anonymous ကဖြူမြို့သူချစ်သူကောင်မလေးနဲ့ပရိသတ်တွေကိုအတိမပေးပဲမေလာတရနေ့မနက်ခင်းပိုင်းမှာဖြူမြို့နယ်ကအိမ်ယုံမင်္ဂလာခမ်းမမှာထိမ်းမြလက်ထက်သွားခဲ့ပြီးဖြစ်ပါတယ်။မင်္ဂလာပွဲပုံရိပ်တွေပြန့်နှံ့လာမှမင်္ဂလာဆောင်သွားတာကိုသိလိုက်ရတာကြောင့်လူအများကအံ့အသင့်နေကြရပါတယ်။ပြီးခဲ့တဲ့ရက်တုန်းကယနေ့သူတွေစစ်ကနေ Anonymous က18နှစ်အရွယ်ကောင်မလေးနဲ့ဆက်ဆက်ကြောင်းလန့်လိုက်ပြီးဆိုပြီးသတင်းဆန္ဒပေါက်ကြားလာခဲ့ပါသေးတယ်။ဒါပေမဲ့လည်းပရိသတ်တွေကမယုံကြည်ခဲ့ကြပဲဒရင်မဖြစ်မယ်လို့သာထင်ခဲ့ကြတာပါအခုချိန်မှာတော့ Anonymous တယောက်18နှစ်အရွယ်ချစ်သူနဲ့ရွှေလက်တွဲသွားပြီးဆိုတာကိုလက်ခံလိုက်ကြရပြီဖြစ်ပါတယ် Anonymous ကိုတော့အသက်30ကျော် Anti-G တွေနဲ့ကလေးတွေကပိုးပြီးအားပေးချစ်ခင်ကြတာပါအမကပရိသတ်တွေဖြစ်ကြတဲ့ Anti-G တွေက Anonymous ကိုအသက်ငယ်ငယ်ရွယ်ရွယ်နဲ့လက်မထပ်စေခြင်းကြောင့်မကြာခဏဆိုသလို Interview အောက်မှာပြောဆိုထားတတ်ကြပါတယ်Anonymous ကလည်းငယ်သေးတာကြောင့်အိမ်အောင်မပြုတ်သေးပဲတချင်းမိုင်းကိုသာဦးစားပေးထားပြီးစိုးစားတော့မှဆိုပြီးပြောထားခဲ့တာပါချစ်ရမယ့်ကောင်မလေးမရှိသေးပဲစင်ငယ်လို့သာပြောထားခဲ့ပြီးမှအပြောနဲ့အလုံးနဲ့မညီပဲအခုလို့ရုတ်တရက်အိမ်အောင်ပြုတ်သွားတဲ့ Anonymous ကိုတော့လူအများကနားမလည်နိုင်ပဲအံ့အသင့်နေရပါတယ်တချို့ကလည်းကိုထင်ရပြောဆိုပြီးဝေဖန်နေကြတာပါ Anonymous ကတော့သူ့ရဲ့ official account မှာမင်္ဂလာဓာတ်ပုံတွေကိုချပြပြီးသားအသိပေးထားခဲ့ပါတယ်လက်ထပ်လိုက်ရတဲ့အကြောင်းရင်းကိုလည်းမရှင်းပြထားသလိုဇနီးဖြစ်သူအကြောင်းကိုလည်းတစုံတရာပြောပြထားခြင်းမရှိပါဘူးအမှန်တကယ်လက်ထပ်သွားပြီးဆိုတဲ့သတင်းကြောင့် Anonymous ကိုချစ်ခင်အားပေးကြတဲ့အမျိုးသမီးဒူဂျီကတော့အသက်ကွက်နေကြရပြီလဲဖြစ်ပါတယ်အသက်ငယ်ငယ်လေးနဲ့အခုလို့လက်ထပ်သွားတဲ့အပေါ်မှာနှမျောတတဖြစ်နေပြီးရင်ဖြစ်နေရပါတယ်သူတို့ရဲ့ idol ကိုအိမ်အောင်မဖြူသေးပဲအနုပညာအလုပ်တွေကိုဒီဇိုင်းမမဲ့စူးစမ်းစေချင်ကြတဲ့သူတွေကသာညနေခဲ့ကြပါတယ်တချို့ကလည်း Anonymous တို့မင်္ဂလာမောင်နှံကိုကလေးစုံတွဲဖြစ်ချစ်စနိုးနဲ့ခေါ်ဆိုနေကြပြီလဲဖြစ်ပါတယ်အခုဆိုရင်တော့ social media ပေါ်မှာ Anonymous ကတော့မိမချစ်တဲ့လောကမှာကိုဘဝအတိတ်ပဲမဲ့ဆိုပြီးမြို့မနောက်ဖက်ကမိန်းကလေးနဲ့တကယ်ကြီးယူသွားပါပြီနော်ဆိုပြီးကြရထနေပါပြီပရိသတ်တို့အနေနဲ့ရော Anonymous ရုတ်တရက်လက်ထပ်သွားခဲ့တဲ့အမျိုးသမီးကိုသဘောကျလားဆိုတာခွန်မမပြောပြခဲ့ပါအောင်ရှင်ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်Celebrity သတင်းများအတွက်ကျမတို့ရဲ့ Page ကို Like and Follow လေးလုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေနေ့ရက်တိုင်းအတွက်ကြိုရှုပါစေရှင်